အမင်းကြီးမြောက်ပြန်လိုက်ကြိုးစလိုက်ပါတယ်ကျွန်တော်ဒီနေ့ဗီဒီယိုလေးမှာဆိုရင်တော့အဲအလစ်စထရိုက်ရဲ့အခြေခံစိတ်ကလေးကိုအသုံးပြုပြီးတော့ကျွန်တော်24PC ဆိုရင်သူမှာအတုံးလေး24ခုရှိတယ်အဲ့တော့ပထမဆုံးနေကျွန်တော်တစ်ခုရအောင်ဆွဲမယ်ပေါ့နော်တစ်ခုဆွဲတဲ့အခါမှာသူကနည်းနည်း24ခုပြည့်အောင်ကျွန်တော်အချိုးကြကြလောက်အောင်ပါပေါ့နော်အဲ့တော့အချိုးကြအောင်ဆွဲဖို့လိုအပ်တယ်အဲ့တော့ကျွန်တော်ပထမဆုံးနေနဲ့ကျွန်တော်ရက်တိုင်းငယ်ထုလေးကိုတစ်ချက်နှိပ်လိုက်မယ်ပေါ့နော်နှိပ်ပြီးတော့သူ့ရဲ့ size ကောပီတာပြီဆိုရင်အနောက်ခေါက်လိုက်ကောပီတာပြီဆိုရင်တော့အမူထူဂူယူယူမယ်ပြီးတော့ဒီနှစ်ခုကိုကျွန်စင်တာချမယ်ပေါ့နော်ချပြီးတော့စဝိုင်းကိုဒီရက်တန်ရဲ့ထိပ်ကိုရအောင်ပို့ရမယ်ပေါ့နော်အဆဝိုင်းရဲ့အလင်စင်တာနဲ့ဒါနဲ့ကပ်အောင်ကျွန်ပို့ရမယ်ပေါ့နော်ဒါဆိုရင်အင်တာဆက်ဖြစ်သွားပြီโอเคအဲ့လိုဖြစ်သွားပြီဆိုရင်တော့ဒီနှစ်ခုကိုကျွန်ကွန်မလုပ်မယ်အဲ့တော့ကွန်မလုပ်မှဖြစ
right click ကနေပြီးတော့ group ဆိုပြီးတော့ဖွင့်ထားလိုက်ပါတော့โอเคဂရုပထားပြီးဆိုရင်တော့ကျွန်တော်ဒီထဲမှာစာရိုက်ချင်တယ်ပါတော့စာရိုက်တဲ့အခါမှာဆိုရင်ကျွန်တော်ပထမဆုံးအနေနဲ့စာတစ်ချောင်းကိုရိုက်ရမယ်ပါတော့ကျွန်တော်ကတော့အပြင်မှာအာယူမှာရိုက်ပြီးထားရိုက်ထားရှိရပါတော့အဲ့တော့ကျွန်တော်ဟေတုဘီဆဲလ်ကိုရိုက်မယ်အဲ့တော့ဒီစာလေးကိုကျွန်တော်ကွန်ထရိုးစီနဲ့ကော်ပီးပြလိုက်မယ်ဒီကိုင်လိုင်းကကျွန်
ပြီးတော့ title ကိုခေါ်လိုက်မယ်ပေါ့နော် title ကိုခေါ်လိုက်မယ်ပြီးတော့အာ cursor ချပြီးတော့ပြီးနေလိုက်မယ်ပေါ့နော်ဒီ site ကိုကျွန်တော်အဲ့လောက်ထိထားတာပဲပေါ့နော်အဲ့တော့ကျွန်တော်ဒီအလက်ကောင်းနေပြီးတော့ကျွန်တော်စမယ်ပေါ့နော် hey dude pc ရောဆိုပြီးတော့စမယ်အဲ့တော့ဒါလေးဒီစာကိုကျွန်တော် rotate လောက်အောင်မယ်ပေါ့နော်ဒီလိုပုံစံလေးသူ့ရဲ့ site click နဲ့ကပ်အောင်ကျွန်တော် rotate လောက်အောင်โอเคဒီမှာ site ကတည်နေဆိုရင်ကျော်ဒီဘက်ကနေပြီးတော့ကြီးလို့ရရယ်ဗောနော်โอเคအာဒီစားတူတဲ့အတွက်ဖြစ်တူတာဖြစ်တဲ့အတွက်ကျော်မိတ်ဆွေတို့ဒါကြီးလည်းကြီးလိုက်နေဗောနော်အာ10လောက်10 7 okay 7လောက်ဆိုရှင်းပြီးမယ်ဗောနော်7 okay7ကျော်7နှစ်လောက်ထိထားလိုက်ပါဘောနော7နှစ်ဒီ7နှစ်ကိုကျော်ဒီလောက်ထိထားလိုက်မယ်โอเคအဲဒါကိုလည်းကျော်တို့သူ့ရဲ့အချိုးကြားအတိုင်းဖြစ်အောင်ဖြစ်တဲ့အတွက်ကျော်ဒါကိုဆက်လက်လုပ်မယ်ဆက်လက်လုပ်ပြီးတော့အာအောင်နှိပ်မယ်အာအောင်နှိပ်ပြီးတော့ဒီရဲ့ server ရဲ့အလက်ကောင်ကအမဲလေးမှာ order ဖိပြီးတော့တစ်ချက်ထောက်လိုက်ထောက်ပြီးတော့ဒီမှာလည်း angle မှာကျော်15ကိုရိုက်ပြီးတော့ copy ရိုက်ပါနော် copy ရိုက်ပြီးတော့ control d control d ဆိုပြီးတော့ဖက်လေအဲ့လိုလေးရိုက်လိုက်မယ်ပါနော်ဟုတ်တော့ဒီပြအောင်နှိမ့်မယ် Okay အဲ့လိုပြသွားပြီဆိုရင်တော့မိတ်ဆွေတို့စာတွေကိုပြင်ရမယ်ပေါ့နော်ပထမဆုံး HTTP ဆိုတာပြင်ပြီးသားဖြစ်တဲ့ကြော်ဒီမှာဒီမှာအဝါကိုပြင်ရမယ်ပေါ့နော်ဒုတိယမြောက်မှာရှိတဲ့အမနာအမနာပစ္စည်းဆိုတာကိုပြင်ရမယ် Okay အဲ့တော့မိတ်ဆွေတို့အဒါကိုတော့ကျွန်တော်အမြန်ပြင်လိုက်မယ်ပေါ့နော်โอเคအခုကျွန်တော်စာရိုက်လုပ်ပြီးသားပြီဗျနော်စာရိုက်တာတော့ကျွန်တော်ဒီထဲမှာဆုံးနောက်မိတ်ဆွေပြခဲ့တဲ့ပထမဆုံးတစ်ခု Adobe PC ကိုရိုက်မယ်ပြီးတော့အကုန်လုံးကို rotate လုပ်မယ် rotate လုပ်ပြီးတော့တစ်ခုချင်းမှာဆောစာတွေကို copy paste လုပ်တာဗောနော် okay လုပ်ပြီးသားပြီဆိုအလဲကောင်မှာကျွန်တော်ဖျားပုံလင်းထည့်မယ်ဗောနော် okay အဲ့တော့အလဲကောင်မှာဖျားပုံလင်းထည့်မှာဖြစ်တဲ့အတွက်ကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော်အလဲကောင်နဲ့ကိုက်ညီမယ်ဆော့ဝိုင်းတစ်ခုကိုကျွန်တော်ဒီနေ့မှာတတ်မှတ်ရမယ်ဗောနော်အဲ့တော့ဆော့ဝိုင်းကိုကျွန်တော်ဒီရအလဲကောင်အနေပြီးတော့order ဖိပြီးတော့ဟော်တာနဲ့ရှင်းနေဖိပြီးတော့ဆွဲချလိုက်ပါနော် okay ဒီလိုပုံစံလေးရသွားပြီ okay အဲ့လိုရသွားပြီဆိုရင်တော့ဒီဟိုဟာနဲ့ကျော်ဒီအောက်ကဆော့ဝိုင်းနေနဲ့ကျော်ဒီဟာကိုကျော်ဟိုချရမယ်ပေါ့နော်စင်တာချရမယ်အဲ့တော့ဒီကနေပြီးတော့ဒီမှာ horizontal စင်တာချရမယ်ပြီးတော့ဒီမှာ particle line စင်တာဆိုပြီးတော့ဒီမှာချလိုက်ပြီပေါ့နော်အဲ့ဒီချပီးသားပြီဆိုတော့ဒါကိုမိတ်ဆွေတို့ဒီမှာ effect device ထည့်ချင်လည်းထည့်လို့ရတယ်ပေါ့နော်ဒါတော့ကျွန်တော်မထည့်တော့ဒီ legacy မှာဖျားပုံထည့်မယ်ပေါ့နော် okay ဖျားပုံထည့်မှာဖြစ်တဲ့အတွက်ကျွန်တော်ပထမဆုံးအနေနဲ့ကျွန်တော်ဒါကိုကျွန်တော်ဒီအပြင်ဘက်အရင်ဆွဲထားလိုက်မယ်ပေါ့နော်ဆွဲထားပြီးတော့ကျွန်တော် file နဲ့နေပြီးတော့ကျွန်တော်ဖျားပုံတစ်ပုံထည့်လိုက်မယ် place ဆိုပြီးတော့ place ဆိုပြီးတော့ဒီဖျားပုံလေးကိုကျွန်တော် place လုပ်လိုက်မယ်ပေါ့နော်ဒီပုံကြီးကကျွန်တော်ကြည့်ရပေါ့နော် okay ကြည့်ရဖြစ်တဲ့အတွက်ကျွန်တော်တို့ဒီပုံကိုကျွန်တော်သေးပလိုက်မယ်ပေါ့နော်ဆော့ဝိုင်းနဲ့ကိုက်တဲ့လောက်ထိကျော်သေးလိုက်ပါ Okay သေးပြီးသားပြီဆိုရင်တော့ဒီပုံကိုကျော်arena နေပြီးတော့ဘဲဝါကိုပို့လိုက်မယ်ပေါ့နော်ပို့သားပြီဆိုရင်တော့ဒီဆော့ဝိုင်းကအပေါ်ရောက်လာပြီ Okay ရောက်လာပြီဆိုရင်ဒါလေးကိုသူ့ကိုအလိုက်ညှိချင်လည်းညှိလို့ရသေးရပေါ့နော်အလိုက်ညှိချင်လည်းညှိလို့ရသေးရညှိပြီးသားပြီဆိုရင်တော့ကျော်အဲ့ဒါကိုကျွန်တော် right click နေပြီးတော့ make clip image ဆိုနှိပ်လိုက်ပေါ့နော်ဒါဆိုရင်အဖျားပုံကဆော့ဝိုင်းနဲ့ဝင်သွားပြီဝင်သားပြီဆိုရင်ဒီဖျားပုံကိုအကြည့်တက်လုပ်မယ်ဆိုရင်အဲ့ပုံဒါပဲကလစ်နှိပ်ပြီးတော့နှိပ်ပြီးတော့ဒီမှာဘလိုဂျန်လောက်နေရာချင်လို့ရမယ်ပြီးတော့ဒီကနေပြီးတော့လည်းကိုကအကြည့်တက်ပြလို့ရတယ်ခေါ့နော် Okay ဒီလိုပုံစံရသွားပြီဆိုရင်တော့ဆောင်းနာရတဲ့ကျွန်တော်ပြန်ထွက်ပြီးတော့ဒီဒီထဲကိုပို့ချလိုက်မယ်ခေါ့နော်โอเคဒီထဲကိုပို့ချလိုက်မယ်โอเคဒါဆိုရင်ကျွန်တော်24 PC ဆော့ဝိုင်းရသွားပြီဗောနော်ဒီအကောင်းဆုံးကတော့ဒီထဲမှာမိတ်ဆွေတို့ဒီဇိုင်းဆွဲပြီးတော့ Photoshop ထဲမှာစားတွေပါပြင်ပြီးတော့ဒီလိုမျိုးဒီဇိုင်းတွေထည့်တာပို့ပြီးတော့အဆင်ပြေဗောနော်ဒါကတော့ကျွန်တော်မိတ်ဆွေတို့သိအောင်လို့ကျွန်တော်ပြပြပေးတာဗောနော်ကျွန်တော်လည်းလေ့လာနေရမို့မိတ်ဆွေတို့လည်းကျွန်တော်သိတယ်လို့မိတ်ဆွေတို့လည်းသိအောင်လို့ကျွန်တော်ညှပေးတာပါโอเคအဲ့တော့ဒီမှာစဒီမှာ effect တွေပါမိတ်ဆွေတို့ထည့်ခြင်းလည်းထည့်လို့ရတယ်ဗောနော်ဒီ effect တွေကကျွန်တော်ဘယ်လိုထည့်မလဲဆိုရင်ကျွန်တော်ဒီအောက်ကဆော့ဝိုင်းဝင်ထည့်မှာပေါ့နော်အဲ့တော့ဒီဆော့ဝိုင်းကိုကျွန်တော် select လုပ်ပြီးတော့
control c now we are auto zero ပြီးတော့ဒီမှာအဲ edit ထဲကနေပြီးတော့ဒီမှာနောက်ကိုဒီ paste လုပ်လိုက်ပါတော့ paste ရင် base ဆိုပြီးတော့လုပ်လိုက်မယ်လုပ်ပြီးတော့အဲ့ဒါကိုကျွန် effect ထဲကနေပြီးတော့ path finder ဆိုပြီးတော့ကျွန်ပဲ path finder မဟုတ်ဘူးပေါ့နော်အပါရဲကနေပြီးတော့ဒီမှာ observer ဆိုပြီးတော့လုပ်လို့ရတယ်ပေါ့နော် observer ဆိုပြီးတော့ဒီအောက်ကဟာကိုဒီအောက်ကနေကစားလို့ရတယ်ပေါ့နော်ကဲအမေဒါထားပြီးတော့ဒီဟာကိုကျော် GT လုပ်လို့ရမယ်ပေါ့နော်သူရဲ့ site ကို GT ဒီကနေပြောပြလို့ရမယ်ပေါ့နော်သူ office outside ရဲ့ site ကိုကျော် GT ပြလို့ရမယ်ပေါ့နော်ဟုတ်ကဲ့လို့ကြာပြီးသွားပြီဆိုတော့ okay ပြလိုက်ပေါ့နော်အဲအဲ့ဒါဥမာမိတ်ဆီကအယောင်လေးပြောင်းနေတယ်ဆိုရင်သူ့ကိုအခြားအယောင်လေးပြောင်းလိုက်ပေါ့နော်အနေအဝါယောင်ဖြစ်ဖြစ်အခြားအယောင်လေးဒီအယောင်လေးထားလိုက်မယ်ပေါ့နော်ဟုတ်ကဲ့အဲဆိုရင်ကျော်ရပြီပေါ့နော်အဲဒါဆိုရင်ကျော်ဒီလိုပုံစံလေးရသွားပြီပေါ့နော်okay အဲဆိုရင်ကြော်ဒီနေ့ဂျူရိုလေဂျူရိုရယ်လေးကိုကြော်ဒီလောက်ပဲရက်လိုက်ပါမယ်အဲကျွန်တော်ပြောခဲ့အကြောင်းအရာလေးကမစ်ဆူတဲ့တစုံတစ်ခုအကျိုးစီမလို့ထင်ပါတယ်ကျွန်တော်ပြောခဲ့တာဆိုစိုက်ကလီတွေစိုက်ကလီတွေပေါင်းဆက်တာကိုပြောခဲ့တယ်ဒီဟာလေးကို rotate လုပ်တာပြောခဲ့ရပေါ့နော်ဒီမှာပုံကနည်းနည်းကြီးနေဆိုရင်တော့ဒီဖျားပုံကနည်းနည်းကြီးနေဆိုရင်ကြော်မတိမတာလေး order နဲ့ shift ကိုဖိပြီးတော့ကြော်သေးလိုက်ပါနော်ဒီဖျားပုံမှာလည်းအလင်းတွေပါဖျားထွက်တာမျိုးဒါမျိုးရေလုံးလို့ရတယ်ဘယ်တော့မစ်ရှိကိုကျွမ်းကျင်ကျွမ်းကျင်တယ်လို့ပြုလုပ်လို့ရတယ်ဘောနော် okay အဲဆိုရင်ကြော်ဒီနေ့ဗီဒီယိုလေးကိုကြော်ဒီလောက်ပဲရလိုက်ပါမယ်အဆုံးထိကြည့်ပေးခဲ့သူအားလုံးကျေးဇူးထူးတယ်ပါတယ်ခင်ဗျာ